ကဲဟယ်လိုဟယ်လိုစဝါဒီခတ်ထုခွန်အင်တာနေရှင်နယ်ဒစ်စတရိုတာရောက်ပြန်နေပြီးတော့ပြန်လဲကကြိုဆိုလိုက်ပါတယ်ဗျာနော်ကဲအမှတ်ကတော့23ပါဟယ်လိုအဲဝါ23ဖြစ်နေတယ်ယူဖို့လားကိုယူမလားအဲအကိုကကိုကြောင်းဘက်ကနော်ဒီရယူမှာမသားဟုတ်ကဲ့ကွဒီပထမတပွဲတည်းပဲနော်ကိုနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါเสียหอดเลยโหมาจอตัดโตจอตัดโตบ่เว้ยโหมาบ่ลาเว้ยลามาบ่ลูกไม่รู้เยไปได้เออดีเนี่ยเอมตาได้ดูบ่มาดูล่ะอยู่ได้อยู่ได้บ่สิอลียาครับครับบ่ดีอ่ะโหบักเนาะหอดเลยโอเคป่ะอ่ะมาจิกก่อนมาบ่ห่อยจิกอ่ะกินนะလာမလားဒီတော့တင်းလာပါတော့ဒီကတော့မရတော့ဘူးမလားဘာမလဲဘာမလဲဘာတော့ဘာတော့အကွေအဲ့ဒါကျွန်တော်ဘန်နာပဲပဲတော့ကိုကဲအမှတ်ကတော့3 all ဗျာနော်ထွန်းထွန်းရဲ့ချုပ်ကိုကိုကြောင်းဘဲနဲ့ဖမ်းထားတာညင်နေရောပဲဗျနော်။ဘောမာတယ်ချင်ဖမ်းအာကြီးရတော့။အလိုဘောစီပြောပါ။အဲဒီပွဲပြီးရင်ဆော့မယ်ဘောစီရဲ့။အမှန်တရားမဟုတ်ဘူး။嗯你要问了没有不会的哎呦哎呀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 差没给你，你走。啊，潘奶奶，你来了。保底要没要了，今朝都来没要的。再见。啊，古江那不老的带你这边，喏，江路。明个喇叭古不给你，好给明个喇叭边。မင်္ဂလာပါနော်ကဲမာတင်ထားပြီငပုံငုံပြီဘလောမိသွားတော့43ပါငပိကကိုလုံနဲ့တူတယ်တဲ့ဟုတ်ပါတယ်ဗျာနှစ်ယောက်လုံးကတော့တက်တူးနေတယ်ပါနော်နည်းနည်းနွဲ့နွဲ့နောင်နောင်လေးရှိတာတခုပါပဲ38ကိုမရဘူးကျွန်တော်တို့မှာကိုမျိုးဆရာသမားလိုက်လာလွင့်ပေးအောင်ကျွန်တော်နည်းနည်းသွေးဘူးလေးပါလှုပ်လာအောင်Hello ချစ်ဆန်းဘက်ကလားဒီပတိကြောက်နေကြနေခဲ့လားလို့တကယ်လို့ကြောက်လမ်းကြောက်နေတာကြားရဲ့အဲမေးမေးပေးမယ်နော်အဲ့ဒါလေးပဲပြောပြတာအထွန်းမိသွားပြီသူကိုယ်တိုင်ပဲတက်တယ်ကောင်းနေဗျာကဲစစ်သတိအညီစစ်သတိဆိုတော့မရတော့တော့ဘူးအမကခေါချိုးကြီးတော့ပြောပါဟုတ်ကဲ့ဒီတော့ဆောက်ခိုင်းတာမယ်အဲအဲ့ဒါကောင်းလို့မရဘူးအေးပါအေးပါကဘာလဲပကင်းစားတယ်ရောမခက်နိုင်ဘူးဟုတ်ဥကြဟောဟောဥကြဟောအဲ့လိုကကိုကြောင်းတော့နှစ်ပွဲဆောလောက်တယ်ဥကြမီလောက်တယ်မီလောက်တယ်ဖဲအလိုမင်္ဂလာပါအေဂျင့်တရားပျော်ရှင်ပါစေပကင်းရဲ့တကွေးလုံးစုတောင်းပေးပါဗျာနော်တရားတဲ့စုမတောင်းပေးပါနဲ့ကိုကြီးရဲ့နော်ကိုကြီးတို့လည်းစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေနော်ဒီဒီလည်းမထိုးဘဲနဲ့ပောက်ပါစေလို့နော်စုလုံးကောင်းတောင်းပေးပါလို့ဗျာဓာတ်ပိုင်မြင့်မင်္ဂလာပါထွန်းချုပ်ထိုးတာပြီ။ကောင်းသားလေးဆယ်ထားတယ်ဗျ။ဂပိတက်ထားတယ်အထွန်းဆယ်ပေမဲ့ဂပိရဲ့တက်ချင်းอ่ะเนาะ။တကယ်ကောင်းတော့တော့ကြောက်ထွန်းဆယ်လို့မမိလိုက်ဘူးဗျာเนาะ။ဂပိစားပေးပါအမကတော့တတိစစ်ပါဗျ။ထွန်း။ဘယ်လိုဝင်လဲဒီမှာဖီးနေပြီဒီလိုပဲ။ဒီလိုပဲခေါ်တာ။အော်ဘယ်လိုဝင်လဲဒီမှာဒီ
စီးရပဲနေဖို့ခုံခုံသွားတယ်ခါလေးဒါလည်းများလည်းဆိုတော့စီးစီးပြီးဝင်လို့ရတယ်ဒီကထုံးတာများလားဒီလိုလားငွေတာများလားငါကွာဒီလိုတော့ထုံးရတယ်เออกูละเสียไปทุเรยาเลยเสียทุเรยาครับควายเล่มทองควายเล่มทองอันนี้กูได้จี้อ่ะดาสินเปียละไม่ติดเปียเนาะฉีดอกดิอกซ้วยชุบทาซันน่ะเนาะปายาสายาดิอัดอะไรกูเยเนาะเสร็จแล้วดิงะปี้เนาะกันเตียอ่ะแหละเนาะจรเราประกันเปียหลุเว้ยเปียเนาะตัดไล่ได้ชี้อ่ะป้ายก้าวมาเล็กกะเล็กกะเนี่ยกูกวยเปลี่ยนจ่าละเนี่ยเนาะကိုကိုလဲရရဲ့နော်ပိုင်ရဆိုင်ရတွေချုပ်ထားခဲ့လိုက်ပြန်နော်ဝေဘဖြစ်သွားခဲ့တယ်ပြန်နော်အမကတော့တတိစစ်ပါပဲပြန်နော်ပီပီရဲ့စာပဲပါထူရပေးအထုံးမထားတဲ့ချစ်စမ်းကောင်းတယ်ပြန်နော်ချစ်စမ်းရဲ့တက်ချင်းတော်တက်လို့ပဲပြန်နော်ချစ်စမ်းလည်းအသားမဲတဲ့ကောင်နေနော်တက်ချင်းပြင်းတယ်ဆိုတော့ဟုတ်လဲဟုတ်လောက်တယ်ပြန်နော်ပြန်ပဲမမနကလာပါဘူးဒီနေပါဘူးထွန်းချုပ်ထူတာပြီဝေဘောဗျာနော်ဝေဘောဖြစ်သွားပါလေဗျာနော်ပွဲကောင်းနေပါလားဟုတ်တယ်ညီလေးနော်ညီလေးထက်တမ်းမြင့်တဲ့ကောင်နေခတ်နေတာဆိုတော့ပွဲကောင်းတော့ဗျညီလေးရနော်ခရံပေါက်ကြီးမင်္ဂလာပါလို့နော်ခရံကြီးမဟုတ်ခရံပေါက်ကြီးချစ်စံဘက်ကယူခြင်းနဲ့ရသေးလားတဲ့နောက်ပွဲကျရင်ရမယ်ညီလေးနော်ဒီပွဲတော့မရတော့ဘူးလို့နော်ဟုတ်တယ်ဗျချစ်စံမိသားတဲ့အထိုးတင်တာပြီချစ်စံလိုက်ထိထားတဲ့ကြောင်သားလေးตายရပဲကုထားတယ်ဗျာနော်ဟောင်းတယ်ဗျာနော်ငပီးရဲ့ဘတ်ချင်းတပြင်းချခြင်းတော့မရလိုက်ဗျာနော်ဆယ်ဖို့နေတဲ့တတ်ဘူးမင်းဦးတဲ့စင်ပြူတော်ဘွဲစီတဲ့ဟီးတဲ့ဟုတ်တယ်နော်အဲ့ဒါဘကင်ကိုပြောရမှာပါလို့နော်ဟုတ်တယ်ဗျတင်တာပြီကောင်းတယ်ဗျာနော်ဝင်ပိုင်ဦးမလေးကအောင်ကျော်တို့စမခတ်ကြဘူးလားတဲ့တပွဲခတ်ပြီးဝိုက်ပြန်နော်ထူရပြီငပိခေါင်းတစ်ခုထားတယ်ចောင်းသားလေးမတင်ထားပြတဲ့ပီပီကစစ်ဆန်မိဝါခဲ့တယ်ဗျာနော်ကောင်းပါတယ်ဗျာနော်မကတော့73ဖြစ်ဝါခဲ့ပြီဗျာနော်ပီပီရဲ့ဆယ်ချင်းဘဘကိုတက်ဝါခဲ့တဲ့တကြောင့်နော်ထူရပြီပီပီခေါင်းတစ်ခုထားတယ်တင်ထားတယ်ပီပီခေါင်းနဲ့တက်ပြီသွန်တายမိရသေးတယ်ဗျာเนาะချစ်စမ်းဟုတ်တယ်ကျောင်းသားလေးရသေးတယ်ဗျာเนาะချစ်စမ်းကိုယ်တိုင်ပဲတက်ပြီးကောင်းတယ်ဗျာเนาะပိုက်ထောက်ပြီးကြားလာတယ်ကျောင်းသားလေးဘရော်တက်ပါကိုကြင်းကောင်ကဘလို့မတက်ဘူးလားတဲ့ပောက်ကရရမမှန်မှန်နဲ့လို့เนาะ respect ရှိပေးပါတဲ့ကိုမျိုးဖတ်မှာတဲ့ဟုတ်ကဲ့ပါလို့เนาะဖစ်ပူလီကျွန်တော်တို့ဝက်ကေတုံကွင်းဖစ်ပူလီကွင်းကီလို60ကွင်းရဲ့ဒိုင်ချုပ်ကြီးရေလို့เนาะသွန်ချုပ်ထိုးတာပြီကောင်းတယ်လေမတင်နှပ်ပြတဲ့ညမညမကောင်းတယ်ဗျာနော်ငပီရဲ့ဖက်ချင်ငပီရတော့နော်မိမကြီးကနေခွဲပြီးတော့ကျွန်တော်တို့ကောင်းတယ်လေတို့နဲ့အပြင်နှစ်လလောက်ထွက်သွားလိုက်တာဂျမ်းနေမနေမြင်လာပြီကိုဖိုးကွာမင်္ဂလာပါတဲ့ဒီမှာကွေးမိုင်ရှင်းရှင်းထားပြီငပီငပီပါဖြစ်တယ်ဒီလိုမဖြစ်ဘူးကိုကွေးမိုင်မယ်เจ๋งแล้วเนาะเอาเอาลงช้านะจ๊ะเนาะไปช้าได้เออลงจ้ะไอ้มิงลาบาลูกกูจี้แล้หนอเด้ปากกะเสละมินะงานเนี่ยเจ้านี่สู้แม่นะมาไม่ยีนเลยโหลแม่กะเลยอ่ะนอกบ่เลยเนี่ยเอาดอกใส่เยี่ยซะดากูอ้ายีเน่ลูกตู้ๆเยเนาะยีเน่เนี่ยเชิญบัวเสร็จผู้ชื่อดีเด้ลูกวินกะตาดินายหยองควักกว่าเด้โอเคป่ะจนเปียวไปไล่ป่ะพี่กูพูควายเนาะစိတ်ဆိုးတဲ့တန်ကြီးစိတ်ဆိုးကြရလားလို့တားလိုက်ရနော်ခိုင်လောကသားတွေရနော်ပစံနေအများကြီးပုံပေးရတော့စိတ်မကောင်းတယ်ဗျာနော်အထိုးရဲ့ဇာပတလုံးထပ်မံပေါက်ွားခဲ့ပြီဗျာပြီသူများကြီးလည်းမကောက်ဘယ်ကြီးပေါက်လဲတဲ့အခုက6မှတ်3မှတ်ဖြစ်နေတယ်ကိုကြီး10မှတ်ဖြစ်သွားပြီဗျာနော်အထိုးရဲ့ချုပ်တွေဇက်တိုင်းလုံးလုံးနေတယ်ဗျာနော်ငပိဖုတ်နေပါသည်တဲ့အဲ့ကျွန်တော်တို့ဒီပွဲကစက်ကြီးရတော့ကျွန်တော်တို့55ပဲဗျာနော်ငါပြီကောင်းသေးတယ်ဗျမကတော့13ဖြစ်သွားခဲ့ပြီဗျာနော်အထွန်းရဲ့ချုပ်တွေဇက်တိုင်လုံးလုံးတယ်ဗျာနော်မကတော့ရန်ကြီးမဲ့13ပါထထိုးတာပြီပီပီစီကိုပဲတောင်းသားလေးမလာပြတဲ့ပီပီဗတ်ထားတယ်ထုံမိသွားပြီချစ်စမ်းပေါက်ခွဲပြီဗျာနော်မကတော့23ဖြစ်သွားခဲ့ပြီဗျာအေးခဏမောင်းတယ်100လောက်ရှိဘူးဒါတော့မဖြစ်သေးဘူးကောင်းမရှိဘူးဒီမှာထားအောင်ဆဲ
七三五的，叫在五阿伯那边来的。七三一叫在五阿伯那边来的。那多少钢筋片了？你连着对下来没对下来没对过呢？那比啊，我这做哎，啊，我一那不跟呀，啥跑不起没对过来没对过，啥跑都没样了，谁没起来拿过呢？不知道吧？拿过呢？不离个没离都不会没起过来的，三里边的边呢？那比跑也跑到没的，没个了拍多一片瓦个边呢？恐怕应该比这好呢的。这好呢的嘛，好把握了，那这个给咱呢的吧。那比白子来的，那比好个贵，这几路咯，老老子，啊，今朝都办两百万了，这几路俺在老包的贵。啊，注意到你的，有意的，还阿姨呢。同样的嘞，七三高那边喏，七三也偏南嘛，不挖的嘞，对不？七三不内在了，特别家里头面上，明代一般没修了，我们那一般没修边喏，对不？明代有啊，但恁屋里你嘛老难了呀，这边。嘛，搞到拍拍片挖个边喏，那个还有来的，恁恁爱那的喏，叫明代喏，努力没得边喏。从也三百八百呢，快拍吧，图啥比？吃饱不着呢，比送票还比便呢，一票也比送票还不比。大哥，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 这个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 隔壁跑的他们要我们拿出来烧杀鸡吃完没变，那古代我们来吧，后边，哎，卷里头、抽里头要了，比如说，俺当俺当三百的要了，不是？隔壁对面的这么比的，小马这边对面的哦，隔壁对面追的么比小马这边路易的来过，比矮呢路，哪比？就是俺都不敢走路压的来。都变俺家的性质，干不起个。王小，王小，我原来没的，你那女人靠吗？你那女人靠吗？你那女人靠吗？哎，我不安排你。不安排了。都回来过去的。现在咱们说，早上就弄回咱家的，俺弄嘛啥？妈，妈，现在这东西，现在这东西，OK， 我玻璃了，那今朝都下面没把啥玻璃吧？那我那今朝后边嘛，北京街这里都叫你了吧？从那七三过一路，打发阿伯你的路的，从那七三过一路打发阿伯你吧来的。不给路不给，这长老的后边个鸡没脱的有边呢？谁管嘛鸡没脱的吧？我脱了皮，长大的马的那边的十皮，白茶的从没外边没边呢？哈哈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 
လောက်ပွဲစရာကြီးကပြီလားဆိုတော့ကျွန်တော်ဘယ်လိုပြောမှာတုံးလို့အဲကွာအောင်မျိုးရေလို့အဲ့လိုလေးမရေးပါနဲ့လို့ကောင်းပါဘူးလူသားသမားတွေအဲ့လိုမျိုးကြီးမရေးပါနဲ့လို့နော်အရင်တော့လောက်ပွဲဆုံးမှာကွာလေဟုတ်လားစားလိုက်မတ်စားမယ်လားမတ်စားကြည့်လားစားပြီးလိုက်ဒီအခုလည်းနှမပြနေခက်လိုက်တာဒါကတော့ယူစားမပြီးရေးမခက်လိုက်ခက်လိုက်လို့နဲ့ဒါလေးအမေစားတာပါလေဟုတ်ကဲ့ပါကိုကြီးဘာမှဖြစ်ပါဘူးပြတော့အဲဒီလိုကကြတော့အဲပျော်ပျော်ရွှင်ရွှင်မဲလိုက်လွင့်နေသလိုလေရလို့မျိုးပဲနော်ကျွန်တော်ကွင်းမှာတော့တန်းတန်းဆုံးအဲ့လိုပွဲမျိုးတွေကိုကြည့်ရတော့တန်းတန်းဆုံးတားပေးတယ်ပဲနော်ဘာဖြစ်လဲဆိုကျွန်တော်ကွင်းမှာပွဲတွေပါသွားတယ်ပဲကြည့်ကြည့်အဲကျွန်တော်တန်းတန်းဆုံးကျွန်တော်တားပေးတယ်ပဲနော်ဟိုအကိုကောက်ရရင်ပြီးရောဆိုပြီးတော့အဲ့လိုမျိုးသဘောတစ်ခုတည်းနဲ့ဝင်းထောက်တယ်လည်းမဟုတ်ဘူးပြန်တော့အဲ့လိုမျိုးတွေပဲနော်ကိုအပိကရတဲ့ပျော်တတ်တယ်တဲ့နိုင်ရင်လည်းဟုတ်တယ်ပြန်လို့ဟောဘာလဲဟာလို့ဟဲ့ဒီစင်ကြရတော့ကွာဒီမာဒီမာခရိုင်တိုင်းမှာသူကမှမရှိသေးဘူးဟောဘာလဲဟာဘူဘာဆက်လေခါရဘာဆက်ပေးပြီးခါတော့ရယူတော့ရယူရတယ်နောက်ပေးတယ်ကွာခါတော့ဟာတော့ကြည့်တော့လေဆက်ရငါတယ်ဒီလောမလားဆက်ပါဒါတော့ဆက်ဆက်ရဟိုပဲလေလောလောတို့နောက်ရပါပြီရပြီရချင်ပြီရချင်ပြီခါတော့ခါလာလာဒီပြောလေချောပြီရစရပြေးလိုက်တို့တငယ်တို့တို့မစင်းကတို့ပြတ်ပြေးမှာဘောဘေးတောင်မြောက်မြောက်စားရပြီတဲ့ပြောစို့ဟောလို့စီအဲ့တော့ဒါမျိုးတော့လေဥသောမဟုတ်တော့ဘူးလေဟုတ်တယ်ဟုတ်တယ်ဘိုးတော်လည်းညင်းသွားပြီဟမ်ဘိုးတော်လည်းအပြင်းညင်းတယ်လို့ကြားတယ်ကြားတယ်ရှိကြရအောင်လာပြည့်တယ်ရအောင်တွေ့နေရတာကြားတယ်တို့လာလာလို့ပဲတက်ကလာလေးတော့ထဲဦးလို့ဒီကောင်လေးမဟုတ်လို့လိုက်လိုက်လမ်းရှိလားတို့လည်းချစ်တာဆိုရဲနော်ငါလုံးမသားလေးဟမ်ဘလို့ဘလို့ကိုနေလည်းဆက်တာဘလို့ဆက်တာညီညီအေးရနေနေပါပါလေးနော်အားဒီလိုက်ပြလိုက်တာတော့ဘလို့ဆက်တာတိုင်းတယ်တော့ပါပါပါလေဘလို့လို့ဟုတ်တယ်ဒါကဒါကဒီရောက်ပြီ။ဒီမဲ့ဒီမဲ့ကိုယ်လည်းကြောက်ပါလား။ဟဲ့။အတိအကျအဲ့ဒါမတင်။ဟုတ်တယ်။ဇာပိပြန်ထိုးခိုင်းပါတော့။ဇာပိပြန်ထိုးခိုင်းထားတယ်ဗျာ။နော်ဒါဗရဇတ်လေးနဲ့ပြန်ပြီးတော့ပွဲစားတင်ပါဗျာ။ဟုတ်ကဲ့ပါ။ဟုတ်ဝင်းညို့ဟုတ်ကဲ့ပြန်ပြီးတော့စတင်ပါပြီဗျာနော်ဆန်လင်းရှိလာတဲ့ဆန်လင်းမရှိဘူးကိုရေနော်ဆန်လင်းမလာပါဘူးဗျာနော်ချစ်ဆန်မဲ့လာပါတယ်ဟူလာပြီကျောင်းသားမတင်တာပြီစပီးတတ်ချင်းတတ်ရတယ်ဗျာနော်ကောင်းပါတယ်ဗျာနော်မကတော့လက်အော့ပါပဲဗျာနော်နိုင်ရုံးနေတော့နိုင်ဒီပဲအဲ့ဒါနိုင်တော့လို့ရှိတယ်ဟုတ်ကဲ့လားဒီကျတော့ရမှာရတော့မှာဆော့နေတော့ပါဗျာဟုတ်ပါဘူးကဲညမလားအကောငါးလားမြတ်ပါဘူးကကြီးဘေးမှာဆော်ရဲပြောနေတယ်ပြောနေတယ်ဒိုင်တင်နာရပဲကိုကြီးဒိုင်ပေါ်လေးစားမှုထားတယ်လားโอเคပါညီလေးဟုတ်ကဲ့ညီပါတယ်ညူတယ်နိုင်ရုံးနေတယ်ဟုတ်ကဲ့ဟုတ်ကဲ့လေတော့လည်းရဲ့ပြောတယ်ငပိစိုးထိုးတာပြီချက်စမ်းခေါင်းနဲ့တဲဝါပြီးတော့တတ်ထားပြီငပိမိဝါပြီဗျာနော်ចောင်းသားလေးတင်ထားပြီသူပြန်မိထားသေးတယ်ဗျာနော်မကတော့ငပိပန်းနေစတင်ရရှိပါဗျာနော်ကိုငပိကရှူပြီးတိုင်းမှာခတ်နေတာတဲ့သူ့တန်းတတ်တာကြီးတို့နဲ့လည်းပဲခတ်နေတာ
စပိပတ်တောင်းလို့လာကျင်နေတဲ့လာမရလို့အလုံးမသိသေးလို့တဲ့အလုံးထွက်လိုက်ပါလို့ညီလေးနော်တောင်းစားမှာဘူရာဘီပေါင်းတယ်ဗျစပိတ်တထုံးမိွားပြပြဗျချစ်ဆန်းတောင်းသားလေးပြန်မိွားပြပြစပိပေါင်းတယ်ဗျနော်မကတော့ဝါလက်စပစ်ချိမပြနော်ပါးစားမှဆိုတော့စပီးရတက်ချင်းတွေလည်းတေးကြလာပြီပြနော်ဟူလာပြီကျစံကောင်းနေမှယူဝပြီကောင်းနေပြနော်မကတော့လက်ဝမ်းပါပြနော်လက်ဝမ်းမှာတော့နော်ထိုးရစပစ်တွေဟိုဘက်ကဘလို့အပြက်လွမ်းအောင်ထိုးမလဲကြည့်မပြထိုးရပြီစပီးကောင်းနေခုရတယ်ចောင်းသားလေးမတင်ထားပြီစပီးထုံးမိွားပြန်ပြီပြကျစံမကတော့ဝါအောဖြစ်ွားပြီဗျာအဲ့ဒီတရားမှုပဲကြီးတာဘူးကဲဘူးလို့တော့ကြာခလဘုံကြီးတယ်ဒီမျိုးဟေးခလဘုံတိုက်တယ်ဘာလဲစောက်ွက်တွေဖျက်ရိုက်ထက်မရောအောင်မတော့ဟုတ်ဘလို့တော့စပီးကောင်းတယ်ဗျာနော်ဟုတ်ပါလားမကတော့ဝါအောစပစ်ချေးပါပဲဗျာနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဗျာပါးစားမှာတော့နော်ဘကလည်းချင်းတိန်ချင်းဆက်နှစ်ယောက်လုံးကောင်းတယ်ဆိုတော့ဗျာနော်ဘသူတွေဗျာများမလဲဆိုတော့ကျွန်တော်တို့စောက်စားကြည့်ရှုရမှာဗျာငါပြီးတက်ချင်းကမရေရဘူးတဲ့နော်အကိုပြောတာအသေးချပါပဲလို့လို့ခင်နော်မရေရပေမဲ့သူတို့မှချင်းတောက်ချင်းဆက်ကြတော့တာဝါတယ်ခင်ရေနော်အပြီးဇာပစ်ထိုးတာပြီချစ်စံကောင်းတဲ့ခုတင်ဝပြီကောင်းတယ်ဗျာနော်ချစ်စံတို့ကလည်းနော်ဒါတစ်ချိန်တော့ time မှာတော့ရှန်းရှန်းတောက်ပဲဗျာနော်အခုနောက်ပိုင်းမှာခြေတော့နာပြီတော့နောက်ပိုင်းတော့တောက်တောက်ချန်လေးပြန်ဖြစ်လာတယ်ဗျာဟုတ်ပြီမတင်နာပြီတယ်စပီကောင်းတယ်ဗျာနော်ဇလင်းနဲ့ငပိယဖိုက်တာစစ်မဟုတ်ဘူးလေတဲ့ဟုတ်တယ်ဗျာနော်ငပိယဖိုက်တာလိုလိုလစ်လိုလိုနဲ့အမှန်တော့ तू လစ်ဆော့တာပဲများတယ်ဗျာနော်ဘူကောင်းတွေတော့ပါရင်ဖိုက်တာလစ်ကောင်း1 off ပါပဲဗျာနော်ចောင်းသားလေးပါဝါထိုးပဲဗျာထိုးတာပြီကောင်းတယ်ဗျာနော်စပီးတက်ပြီကောင်းတယ်ဗျာနော်ចောင်းသားလေးရဲ့ဆာဗင်နဲ့တူငပိယတက်လုံးတက်လုံးကြောင့်နော်ကျွန်တော်တို့အမှတ်ကတော့ထူးလွမ်းမဲ့တူဝမ်းကိုရောက်ရှိသွားပြီဗျာကိုရာဘီအထုံးမိသေးတဲ့ချစ်စံတင်နာဘီငပီကောင်းတယ်ဗျာနော်မကတော့တတိဝံဖြစ်ွားခဲ့ပြီဗျာနော်စပြီတဲ့ဆွဲတုံဟာတဲ့ဝါကြည့်ကျင်တဲ့လောက်ပြောပါစိုးလို့တဲ့ညီကူအမျိုးလဲအာမကူရတဲ့အာကြီးနဲ့ကောင်းတယ်ဗျာနော်စပစ်ไตตันที่พี่หัวบ่เปลี่ยนจ่าบ่ล่ะเปียเนาะดิบ่ให้เราจ่าละมาเลยไอ้ซาเปป่าวมาเปียเอ้ยคุยอ่ะบดุคุยแหละต้นชอบโทราพี่จองตาลีมาเต็นนะไปเด้ก้าวหน่อยเปียเนาะ3 1ซาเปเฉยมาဟုတ်ရပြီ။ဗတ်တင်ရပြီတဲ့ချစ်စံ။ပေါက်တက်ထားတယ်ပြန်မိသားသေးတယ်ဗျာနော်။ဟိုဘက်ကတော့အစင်ထောက်တွေကဇေတောက်နေတယ်လို့ပဲဗျာနော်။ဟာပြီတဲ့။ဘလိုဒီလိုနဲ့တဲ့ကစားတတ်တယ်တဲ့။ထူရပြီ။ထူပြန်မိသွားပြီဗျာနော်။တင်ရပြီတဲ့ချစ်စံ။ဘောင်းနေဗျာနော်။အမကတော့ဒူးလမ်းနော်။ဒူသတိပါဗျာနော်ဒူသတိဖြစ်ွားခဲ့ပြီဗျာနော်အထုံးရစပစ်အလုံးလောက်တယ်လို့ပြောရမှာဗျာနော်လေဝဲကိုပြောက်နေတယ်ဆိုတော့လေဝဲပြပေးပါမှာဗျာနော်ဒီမှာတော့လေဝဲပါကင်မရာဆရာလောက်နေတယ်ဗျာနော်ဟုတ်ရပြီ။ကျောင်းသားလေးတင်ထားပေးတယ်ငပိ။ပောက်ထုတ်ထားတယ်ဗျာနော်။
ဖားဖုံးနေတာမဟုတ်ဘူးတဲ့ကြာနကံဝေနှုတ်နေတာတဲ့နော်ထွန်ဘကယူလို့ရသေးလားတဲ့အောင်ကျော်ဦးဘလောက်ယူဖို့လဲဗျာနော်ဟိုသားလေးထူတာပြီထုံမတင်တာလဲချစ်ဆန်းကောင်းတယ်ဗျာနော်ချစ်ဆန်းရဲ့ဒီရတဲ့တတ်ချင်းနေနဲ့တူနော်ကျွန်တော်တို့စာပစ်ချဲပါပါပြီတူသီးပါဗျာထုံချုပ်ထိုးတာပြီကျောင်းသားလေးကောင်းနေခုပြီးတင်နာပေးတဲ့ပြီထိုးပြန်ပြီးဝါပြန်ပြီးဗျာနော်ချစ်ဆန်းကောင်းဝါပြီးဗျာနော်မကတော့အဒီအော်ဖြစ်ဝါခဲ့ပြီဗျာဘကင်ဘကင်ရဲ့မစင်ကြောသွားလိုက်ကြည့်ယူမဲ့လူပဲနော်မကတော့ကျွန်တော်တို့ဖိုးသတိဖြစ်သွားခဲ့ပြီဗျာနော်ဘကင်ရဲ့မစင်ကြောသွားပေးကြည့်လေတကယ်ယူမဲ့ဆိုလို့ချင်းနော်ဘကင်ရဲ့မစင်ကြောသွားကြည့်လိုက်你为什么来了我说你要不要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 နော်ချစ်ဆန်းရဲ့တက်ချင်းတော့ဖမ်းဖို့နေတဲ့တပင်းချချင်တော့ရမှာမဟုတ်ဗျာနော်ဇီဝကတစ်ခေါင်းတော့မထွက်ဘူးလေတဲ့ညပါထွက်တာတဲ့အမှန်ပဲကိုကြီးနော်မပြီးတက်ချင်းမသေးဘူးတဲ့ဟုတ်တယ်ဗျာနော်တက်ချင်းလေးမှတော့ရော့တယ်ဟိုဘက်ဒါပေမဲ့အစဲထားတော့ဇဲတောက်တယ်လို့ပဲဗျာနော်ထိုးပြန်မိွားပဲဗျာနော်ထိုးရဲ့ဇဲကြီးတွေဒီနေ့လောက်တကယ်လောက်တယ်ဗျာနော်ထိုးရဲ့เซจีนนี่แหละดูเนาะซาปิดเนี่ยแหละตะเกเลล้วๆเลยเปียเนาะอทวนอ่ะบลาก้าวล่ะเลยสู้อะแย่แน่เราไม่ไล่เปียเนาะโอ้ดิบ้าชีเด้อแหละดิบ้าก็เนาะทุ้งเนาะบ้าเมเจอเน้งๆเปียเนาะตองกวยเราชื่อมาเลยอะอี้ๆจี้ๆลงมาเลยอัปปาตองกวยอี้ๆเอลาบีงะปีချစ်ဆန်းမိွားတယ်ဗျာတော့ဒါပေမဲ့ကယ်ဒီဖြစ်သွားခဲ့တယ်ဗျာနော်မောင်ကြီးရေမောင်ကြီးရေမောင်ကြီးဒီကမတော်ရစေရန်ခေါ်ချင်တယ်ထောင်လောက်တဲ့အကိုရင်စပီရိုဘက်ကကြီးမထွက်သေးဘူးဗျာနော်စပီရိုဘက်ကကြီးမထွက်သေးပါဘူးလောလောဆယ်အမှတ်နိုင်နေတယ်ဗျာနော်မပြီးချင်းတတ်မသိဘူးတဲ့ဟောရပါလေသွားလာပြီလားသွားပြီးလိုက်လားတေးပြီလားကောင်းတယ်တေးပြီလားတေးလည်းပြစ်တေးလည်းတော့ပေးရတယ်1000လောက်သူပကံစီတယ်နော်ချစ်ဖြိုးပဲပကံကျွန်တော်ပေးလိုက်တယ်ချစ်ဆန်းကောင်းတယ်ဗျာနော်အသားမဲ့တဲ့လူတွေနော်တက်ချင်းတေးကြတယ်ဆိုတာတကယ်ယုံရတယ်ဗျာနော်ကြော်တက်ဆက်တာတေးကြတယ်သူလူတက်တယ်တေးတယ်ကိုကိုကိုပြန်တက်ပို့ပြီးတော့တေးသေးတယ်ပြန်နော်ဒါရတော့သောဘတမနဲ့လုံးညီကိုတွေမေးနေတယ်နော်ညီလေးတို့ရဲ့အိုင်တော်ကြီးတရေရောက်လာပါပြီဗျာနော်တရေကျွန်တော်သူ့ရဲ့စီးတော်ကြားယူမောင်းနေပြီးတော့ရောက်လာပါပြီဟုတ်လားဒီမေစပယ်လာတဲ့ကြည့်ပြောတယ်ငါဒီချင်းအောင်တန်းနဲ့လာပြီးတော့ဟုတ်တယ်ဗျာနိုင်ဖို့မလွယ်ဘူးတဲ့ဟုတ်တယ်ဗျာတောင်းသားလေးမာတာပေးတယ်စပီးခေါင်းနဲ့တက်တဲ့ချစ်ဆန်းမိသွားပြီတင်လာပြီချစ်ဆန်းကိုတင်ကျောင်းသားလေးတက်ရမှာတဲ့။ဒါနဲ့ထုတ်တတ်မှရအောင်ဘယ်လိုလဲကျောင်းသားလေးအဲ့မှဘုနာဘီတော့ဝတ်သွားကြည့်။အမမကြည့်တော့တော့တိတ်တော့။နော်ကျောင်းသားလေးနဲ့ငပိဒီဘက်ချမ်းလူနေရတက်ဖို့ကျွန်တော်တနတ်တလက်နဲ့ဒါတလက်ဝယ်ပေးလိုက်ပါမယ်။မကတော့နော်ကျွန်တော်တို့38ပါဗျာနော်။စပီထူတာပြီချစ်ဆန်းကောင်းတယ်ပဲခူတာပြီးတော့တတ်ထားရတယ်ဗျာနော်ကောင်းတယ်ဗျာနော်မကတော့စပီချင်းချစ်ကြီးတဲ့စစ်သတိပါဗျာနော်ဒါကီလိုစစ်စာမှရေခဲရောင်းတဲ့ကိုကျော်မိုးလည်းရောက်နေပါပြီလို့နော်ဘလို့စပီချင်းပါရေးအဲ့ပါမရှိတယ်ဟောငါလည်းမေးတယ်ပြောတယ်
อีบ้านเนี่ยน่องเหี่ยวอีบ้านเนี่ยน่องเหี่ยวบ่าเล่ามาอ้าแฮปปี้ซาเปโทราบิชิซันขาวน่ะกูพี่รอตัดทาบิขาวเนี่ยเปียเนาะอีปวยแลชิซันโนซ้ํามาเว้ยเด้เนาะกูว่าอีพี่ซันเนี่ยยีซาอุผิดมาเด้เนาะจองตาลีเนี่ยตะเยเนี่ยสู้ไม่ได้เด้ทูบุล่ะกูทูไคบุล่ะลูกขาวว่าเปียมีเปียเนาะชิซันเนี่ยซาเปโทโลถ้ามันปอกพี่รอနော်73ဖြစ်သွားခဲ့ပြီဗျာနော်ချစ်စမ်းနဲ့အထွန်းညီကိုလည်းရောက်ချတာကွာလေဟုတ်ကဲ့ကိုကြီးကျွန်တော်ပြောပေးလိုက်ပါပြီနော်ကိုကိုကြီးဒီနော်ဒီလိုစစ်စားပါနော်ကွင်းပါရသူကွင်းမှာဆိုခိုင်းရမနိုင်ဘူးဆိုကျွန်တော်ကွင်းမှာလာပြီးတော့ပန်းစားလာကြတာပါလို့နော်ဒီတိုင်ဖြတ်ပလိုက်နော်ဟဲ့တိုင်ကိုကြောင်ပြောင်းဆိုရည်ရည်ရည်แกน้อဖြတ်လာမယ်ဟဲ့တေဘိုးရေဆက်ကူကြည့်ရခက်တယ်ဘာအောင်ရဗျာเนาะဒီတလောကတော့ချစ်စံကျော်ပေးလိုက်တယ်ဗျာเนาะဘေးကိုကန်ထုတ်လိုက်တယ်ဗျာဒီကောင်မနမေ6မိမလားဆက်ပြည့်ရတယ်ဒါကလားမင်းရဲ့ဘယ်ကဒီကောင်တိုင်ဆက်တော့မိတိုင်အေးဟုတ်တယ်6မိတိုင်6မိအထုံးကျောင်းသားလေးပြန်မိပါပဲဗျာเนาะချစ်စံခေါင်းနဲ့ကိုယ်တိုင်ပဲခုထားပြီးတော့တက်ပြီเนาะဒါတော့မှခြေတော့နာနေလို့နော်အကူရကျွန်တော်တကယ်မသိလို့မေးကြည့်တာသူတို့တွေကလုပ်ငန်းအလုံးမလုပ်ကြဘူးလားတဲ့။နားရမဟုတ်ပဲချင်းကနေကြလို့တဲ့။ဟောလုပ်ငန်းအလုံးလုပ်တဲ့လူလည်းရှိတယ်ညီလေး။အဲမလုပ်တဲ့လူလည်းရှိတယ်။ဒါပေမဲ့သူတို့ဘော်ကြီးတွေရဲ့အဲနော်ပိုင်နဲ့ဝနာလုပ်တဲ့ဗါတဲ့အလုပ်တွေမှာလုပ်နေတဲ့လူတွေကြတော့နော်ဒီလိုချင်းပွဲရှိတဲ့ရက်တွေကြလို့ရှိရင်နားပြီးလက်ခတ်လို့ရတယ်ညီလေးနော်။ကျွန်တော်တို့အပန်းဖြေတွေဆမ်းလို့ပြောလာဖက်လုံးလာဖက်လုံးနားပြီးတော့လာတယ်။အာထိုင်ရောက်တာနော်နှစ်နှစ်သုံးနှစ်လောက်ရှိတဲ့ကိုတရဲတို့တော်မှာနော်ကိုပိုင်ကားနဲ့ဒါလောက်တွေပဲမလောက်တော့ဘူးလို့ဟမ်ဟောဝိုင်းလာကြတယ်လို့ဒါပဲတွေ့ဟိုဒီဘက်အတီးရွတ်ဟိုပုံပြတယ်ဟာလို့လားကိုเจ้าကငပိနဲ့ပေါင်းပြီးတော့အထောင်းခံနေရပြီလားတဲ့ဟုတ်တယ်ကြီးလေး6လ9လလောက်ရှိပါပြီနော်ဒါပဲထိုးထားပြီဗျာနော်ကျောင်းသားလေးမတင်နာပြီစပီးတက်ထားတဲ့အထိုးဆယ်ပေမဲ့လွဲချော်သွားခဲ့တယ်ဗျာနော်မကတော့အကြီးချိန်မဲ့တတိအိပ်ပါဗျာနော်ဟုတ်ကဲ့ဖြည့်ပေးလို့ကျေးဇူးပါတဲ့ဟန်မိုးစော့ Okay ပါညီလေးရပါတယ်လို့နော်အချိန်ရဖြည့်ပေးမှာပါလို့နော်တင်နာပြီချစ်စမ်းကျောင်းသားလေးမိသွားခဲ့ပြီဗျာစပီးကောင်းတယ်ဗျာနော်စပီးရဲ့ကောင်းမှုနဲ့တက်ချင်တဲ့သူဖိုးအိပ်ကိုရောက်ရှိသွားပြီဗျာနော်စပီဒိုရပြီထုံကောင်းနဲ့ကူပြီးတော့တင်ရပြီတဲ့ချစ်စမ်းဝေဘောဖြစ်သွားခဲ့ပြီဗျာနော်ကိုငပိရနှစ်တဲ့ကစားနေတာလားတဲ့ဟုတ်တယ်လို့နော်ចောင်းသားလေးကဘာမှမရဘူးလို့ငပိရမကြီးရေပောက်ကြရတယ်မမှန်တယ်နော်မကြီးပဲရအောင်မလားမကြီးလားမကြီးရဘယ်နေရာမှာလဲပြောတော့ပြောတော့မမှတ်မိတော့မကြီးနေမှာမကြီးနွားကြံနေอ่ะမက်ကြီးอ่ะเนาะနွားကြံနေอ่ะပြောနေတာပါတဲ့เนาะกูပြောတော့မဟုတ်ပါဘူးလို့เนาะเบลีเบลีပါခပြီးစားပဲထိုးတာပြီးခေါင်းနဲ့ခုပြီးတော့တင်ထားပြီးတဲ့ချစ်စမ်းလိုက်ပုတ်ထားတယ်ခေါင်းနဲ့ဗျာเนาะမကတော့85စားပဲချိန်ပါဗျာเนาะထုံးချုပ်ထိုးတာပြီးစပီးစီมาပဲဗျာเนาะခေါင်းနဲ့ခုထားပြီးတဲ့စပီးခေါင်းနဲ့ဗျာเนาะကောင်းသားလေးရဲ့ကောင်းမွန်တဲ့တင်ခြင်းနေရတော့เนาะစပီးရဲ့တက်ခြင်းနေနဲ့ဝင်ဝင်ကြဖြစ်နေတယ်ဗျာဘိုးဘိုးခဏလေးသူတို့လည်းဒီရထိုးလို့မရဘူးเนาะဒီရပဲထိုးရကျွန်တော်လည်းဒီရထိုးဘာလဲဒီရပဲထိုးနေတာမင်းတို့လည်းစီးနေလို့ထိုးလာခဲ့ကိုယ်ကစီးနေတယ်ကျွန်တော်ရှိနေတယ်တို့ဘယ်လိုလဲအဲ့တော့ဖြစ်တယ်နောက်ပိုင်းကတော့တည်တယ်အဲ့မှာဒီလိုလေးဆိုတာဟမ်ဒီလိုလေးဟဲ့ဒီလိုလေးပေါ့လေအာအဲ့ဖိုက်ဖြစ်သွားရပါဘူး။ရာကြီးကြော်ကြော်တယ်တဲ့ကြည်ပါလားဦးမျိုးတဲ့။တို့ချင်းချင်းကျင်နေပြီးရောညီလေးဟာအာယုံနေနောက်ခတ်တာနှစ်ပွဲပြည့်တော့မှာအချားကွင်းဆိုဘာသာမှမတွေ့ကိုမျိုးကွင်းရရင်လည်းလီလိုတွေဖြစ်ပြီတဲ့။ပြောပြလိုက်ကွာမင်းမပြောပြလိုက်လို့။အာဒါသူအိမ်စင်ကွင်းလေ။အိမ်စင်ကွင်းဆိုတော့မြန်နေညင်းမရအောင်လို့ဘလို့အဲဆိုဘယ်ပြောပြနေတော့လို့ကွာကျွန်တော်ဖောက်ပြီဆိုဒီဒီအဖတ်မဆုံးတော့ဟာဒါပါတာတိုင်းပေါ်လားတိုင်းပေါ်ခေါ်တာပါလေမသိပါထက်ညင်းအောင်မလုပ်လို့
အတန်တူတာတဲ့ဝေးကြီးကပြောနေတယ်လားတဲ့မဟုတ်ပါဘူးလို့ဟောမဟုတ်ဘူးကိုရဲလင်းနိုင်ရတယ်ဟောဒါဆိုကျွန်တော်ပြောနေရပါကျွန်တော်အတန်တိတ်မထွက်ပါဘူးပြေးပါဟိုရပြေးလိုက်ရပြေးရတယ်ပြေးရတယ်ပြေးတယ်ပတ်စံပြေးတော့ပြေးနေပါခုဆိုတော့ကျောင်းသားလေးမတင်လာပြေးတယ်စပီးပေါက်တတ်တယ်ဗျာနော်မကတော့ကျွန်တော်တို့ဖိုက်နိုင်ပါဗျာနော်ဘာကင်ကဘီဘီကြီးယူပေးပါအောင်တော့ဘယ်တစ်ဆက်ကုန်ပေးမယ်တဲ့ဘာကင်ကသုံးဘကဘီကြီးဩမေးပေးမယ်မေးပေးမယ်နော်ကောင်းတာလေးမတ်တင်လာပေးတယ်စပီးကောင်းတယ်ဗျာနော်ဘကတော့စစ်နိုင်ရောက်သွားပြီဗျအိုင်မခေါ်လာပါတယ်ခဏကအဖက်ဖက်ဖက်အခုကကြည့်မကောင်းဘူးခဏအဖက်ဖက်တတ်ပါတယ်ကြည့်မကောင်းဘူးဖက်ပြပြောင်းပေးပါဂါရီတားများလေကြည့်ရတာစဉ်းလို့ပြည်ရတော့ရတယ်ကိုခဏနေကြမှာကျွန်တော်ပြင်ထွက်မှလောက်လိုက်မယ်နေမပလို့ကြည့်မှာနော်နော်ဘာကြောင်နေပြီစေးစေးဘာကြောင်ခိုင်းနေပုံမှန်ကြောင်ခိုင်းနေပုံမှန်ဘာကြောင်ပြန်နေဘာကြောင်ပြန်နေဘယ်လိုဆိုတော့အဲ့ဖက်ရှင်းအောင်ကြည့်ရတာရှင်းပြလားဗျာနော်ဒီဟာလေးနဲ့ကြတော့အထွေရဲ့စာပဲတစ်လုံးထပ်မှပပြီးတော့ကျွန်တော်တို့လက်ရှိဖြစ်သွားခဲ့ပြီဗျာနော်အမခေါ်လာပါပြီဒီကဖတ်တယ်ဗျာတော့တင်းနေတယ်ဆိုတော့အရင်တက်ပဲအဖတ်ရတယ်တင်းတော့တယ်ရယ်စိတ်တက်ပဲစိတ်တက်မကြနဲ့ချောင်းပြောင်းပြောင်းလဲပဲပြောင်းပါရအောင်ဟောလေအဖတ်ဗလားဟုတ်ရယ်ချူပြရယ်ဘယ်အဲ့ဒါဗလားကျစံတို့ဘက်တထာလာယူလို့ရတယ်လေအမတ်တားกว่าနဲ့ဘယ်လိုတော့ယူရမလို့လို့ဒါလေးဟုတ်ကဲ့ရတယ်မှန်ပြီလို့တော့စူဘလော့မင်္ဂလာပါဟုတ်ပါပါဟောဘယ်ကြောင့်ဟိုဘက်ကပြန်နေရဟိုဘက်ပြန်ရောက်နေနေဟိုဘက်မှာရှိတယ်7လက်ဖြစ်သွားပြီဗျာနော်မင်္ဂပီးရဲ့7တလုံးပေါက်သွားခဲ့တော့7လက်ဖြစ်သွားခဲ့ပါပြီဟုတ်ပါတယ်နေမပူဘူးနေမပူလို့နေပူနေထိုင်နေထိုင်သွားဟုတ်တယ်ဟုတ်ဟိုဘက်အမိုးသူရပြီဘီအာသူရပြီဘင်းကဝမ်းမနေရကငါယူရဆုပ်ဘာလို့မောင်းသူချုပ်ထိုးထားပြီဗျာနော်ဘယ်ပိုက်တော့ပါလဲကဲပုံကပြီးတော့ရဲ့နီးပြားတော့ရောက်လာပါခင်ဗျာလက်ဆယ်ပဲဖြစ်သွားပါအေးအမကတော့ဆုံးစားပဲထိုးပါပဲဟေးနီးလောပါဘယ်ကဘယ်ကမီးပြားကိုယ်ကတော့1ဖြစ်သွားပါပြီ11 7ဖြစ်သွားပါပြီဘာအပြင်ကွက်ထားလို့ဘာလဲဘာလဲဘယ်နေလဲဘယ်ကြောင်ကြောင်ဆီရတာအဆင်ပြေလားမသိဘူးမွေးရတယ်ခါเออเสร็จแล้ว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 မင်္ဂလာပါဆိုရယ်ပိုက်ချောင်းဟောလာလာကြွားပြီဟောလာပါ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 နှစ်ယောက်သေးနှစ်ယောက်ဆီရောက်တယ်ဟုတ်တယ်ကိုမကြီးဝေးထိုးလေးပါဘောပိုင်လို့ဟုတ်တယ်ဟဲ့အဲ့လိုကောင်းကောင်းပြောတယ်သူကပြောင်းနေကြတာလေတန်တော့ဟောမှာစိတ်ဟောပါတော့တလုံးဆန်းဆန်းလိုက်လောနေတယ်ဒီကူထိုးတော့မဝင်ဘူးလေဟုတ်ပါတယ်စီကူထိုးတော့မဝင်ပါဘူး
မကတော့အိမ်ဝမ်းဖြစ်သွားပါပြီစီခုမှပေါင်းမဲ့စားပေးပါတဲ့ဟုတ်ပါတယ်လို့စီခုတော့စားရပေါက်ပါတယ်နှစ်ပြီးစားပေးရစစ်စမ်ဟောပါတယ်ဟဲ့ဟိုဘာလဲဟုတ်ပါတယ်ဟဲ့ဟိုစားပေးထိုးပါမယ်ဟောတယ်ထောင်းကအနီနဲ့လားတဲ့အနီနဲ့ကချစ်စမ်းပါလို့ပိုတလုံးနဲ့ကတော့ထောင်းပါထောင်းငါပြုတ်တော့သွားပါစားပွဲလာဟုတ်ပါတယ်ညီပါစားပွဲပါစဉ်းစားကိုကိုကြောင်းစားပွဲထိုးပါတော့ခင်ဗျာဟိုကလေးလေးဟိုလေးလေးခိုင်းပြီကျောင်းဝင်လာတယ်ချစ်စားဟောပါမပြီးကြည့်ထိုးလေးပါစားပွဲဒီဘက်ကတော့ကိုငပိရဲ့သမီးနောင်လေးကတော့အကမိုးမြက်ရတာအကမြက်အောင်အကမြက်အောင်အကညက်အောင်ဟိုဘက်ကဟိုဘက်ကနီးပြနေပါလေဒါအေးကြီးဖူလေးနဲ့ပတ်တိုင်းလေးနဲ့အထုံးကအနီနဲ့လာတယ်အထုံးကအနီနဲ့မဟုတ်ပါဘူးအေးကြီးယူနေအထုံးပါပေါ်ဝါစည်းထားတာကအနီနဲ့ချစ်စမ်းပါနော်ပါစားပွဲလာတယ်ဟုတ်ပါတယ်မင်္ဂလာပါဝဒီခါဝဒီခါဘုံဟိုဒီခါလုံးမတက်ပါလေကဒါပဲတက်တယ်ကျွန်တော်တော့ခိုင်းနေငါအဲ့တလုံးနဲ့ပတ်သွားတယ်ဟိုဒီထုအဲ့တလုံးနဲ့ပဲပတ်သွားနေတာလို့ရှစ်ဆန်းကိုမေးပေးပါညီအင်းညာဘယ်သူလဲပေးရလဲအင်းညာသူ့ဘောစီပဲပေးတာကနော်ပူပူတော့ရှစ်ဆန်းတော့ဆိုင်ရတော့ထမ်းတက်တော့ဘာသာဘူးရဲ့ပြေးကိုကြီးညီလေးပစံလိုက်ပေးတာနေမှာပေါ့ဟုတ်တယ်ဖြစ်လောက်တယ်ပစံလိုက်ပေးရနေမယ်အဲ့တဖုန်းနဲ့လိုက်ပြီးပစံပေးနေတာလို့လှူနေတာပေါ့မင်္ဂလာပါတဲ့ဟေးဒီဆိုင်ဘုရားကဲဟိုဘက်ကဘုံကပြီးရမင်းမမအာကာမြင့်အောင်ကတော့အားမလို့အားမရတယ်ဖြစ်နေတာဗျာနော်တော့တခြားခြားနေရငါပြီးဆရာတယ်ဟိုကဥဆောင်တာလေငါပြီးတပြီးဆရာနမီမဖြစ်နဲ့တော့ကျွန်တော်ငါပြီးတပြီးမဟုတ်ပါဘူးဗျာငါပြီးဆရာပါငါပြီးမမမထားထက်ခုံလိုက်တော့ဟိုငါပြီးကိုချောင်းပါနေတယ်ဒီနေမတော့ပါဘူရသည်လားတဲ့မောင်ကျောင်းဘက1000လောက်အမှတ်กว่าနေတယ်ကိုကြီးเนาะအမှတ်ဝရန်กว่าနေเนาะကိုကျောင်းသား10မှတ်ပင်ရပါသေးတယ်ဒီဘက်ဘုံတော့17မှတ်ဖြစ်နေပါပြီကိုကြီးရေကိုစော်သေးမอยู่ပါနဲ့အောင်เนาะဟာကိုကျောင်းမိွားပြီဗျာလှပါတယ်အဲ့လိုတိုင်းဝတိုင်းဝတိုင်းဝနေချာပြည့်တာလူကြောမချောင်ရတော့ဘူးငပိကိုချောင်ရမယ်နောက်ဆိုတဲ့လောက်ကြီးလဲကိုတဲ့ချက်ကတပွဲ9500ပါဗျာဘီဂျီများပါပါလေဘီဂျီရတော့များပါလေဗျာဆယ်ချစ်တွေဆွဲထားပါလေကိုကြောင်းဘက်ကလူကြောမချောင်တော့ငပိကိုချောင်ရတယ်ဟုတ်တယ်လောလောဆယ်တော့ကိုငပိကိုမချောင်ဘူးဗျာနော်နောက်ကမအာကမြင်အောင်ကတော့လက်ပိုက်ပြီးတော့အားပေးနေတာပါနီးပြာကြီးဖြစ်တော့ကျွန်တော်တို့စေထိုးနဲ့တက်တူနဲ့အငင်းထူရဲစီထိုးတဲ့ဟုတ်တယ်ထိုးတာပဲဗျအဲ့ဝဲနေလို့ဘာလဲနိုင်မဖြစ်ပါလားမ
မဲလွမ်းမဲ့နိုင်လွမ်းဟုတ်ပါဗျာနိုင်ဝမ်းမှာတော့အတိုင်းကျွမ်းနေဘက်အနိုင်ရမယ်ဗျာစပွဲပြောတာရှိတယ်ရှိတယ်ကျွန်တော်တို့ဘွယ်ပြီးွားရင်သူလက်လက်ပြီးရောက်ပြီးတော့မှာအဘွယ်ပြောတာနားလေစပွဲအဟိုတရေရဲ့စီစဉ်တကြယူတယ်ကိုတရေရဲ့ဟိုကကျွတ်နေရဲ့ဟိုကရာသာကြီးရဲ့ဘယ်လိုလဲမသိဘူးထွက်ရထွက်နေရတောင်းလို့လားပပတဲ့ဗာလဲပပရေပပလုံးမစင်တာပါပါဆောက်ရေလာလာမကမြင်အောင်တော့ကိုမပြီးတော့လက်ခုပ်ဒီအားပေးနေတာဗျာပပဟေးအင်ဂျူလိုက်အခုတက်တန်းတော့ပြန်ပြီလားမပြတ်ပါဘူးသူတို့ဆော့ဝဲဆော့ဖို့ရှိပါတယ်ဆော့တာဆော့တာဗာမြူးနဲ့တင်တာကြောက်စရာကြီးတော့ဇမင်းတန်တယ်ဟုတ်ပါတယ်ဗာပြင်ရသားကြီးပွဲလားမဟုတ်ပါဘူးဒါပဲပြီးရင်တော့ကိုပကင်တို့နှစ်သုံးပွဲလာပါဗျာအသာကြီးပွဲကကိုပကင်တို့ပွဲပြီးမှသူဆော့ဝဲရှိပါတယ်သူရပွဲကဒီဝဲပြီးသူရပွဲဖြစ်ပါမှာများနှစ်သုံးပွဲအကောင်မြင့်အောင်နိုင်နေတွေ့မယ်လေအိုင်းနေလို့ရှစ်ဆန်းကပြန်တော့လည်းမဟုတ်ပါဘူးလို့ပြီးနိုင်အားကမပြီးနိုင်အားကမြင့်အောင်ကျွန်းထိုးပြမယ်ဟုတ်ပါတယ်လို့မပီမချုံသေးဘူးလားအဲ့ကူစောမချုံသေးပါဘူးခုကအမကတော့11လက်ဖြစ်ပါပါကြီးဘယ်မှာ7မှ10မဖြစ်ပါပါညာအမကတော့လောက်11ပါခင်ဗျာဘူလေဘူလေဒီနေမယ်အမတဖက်ကြာကြီးရေတောက်ွက်တွေမိတော့မယ်လို့ဟုတ်တယ်လို့ကြာကြီးရေတောက်ွက်တွေမိပြီလို့အာမင်းအောင်လက်ကိုကျွတ်တူဆန်းနေရပြီဟုတ်ပါတယ်လို့ဘုံဘီကောင်းပါတယ်နော်ဒီမိမလက်ခုံးတန်းနဲ့ကြောင်ကြောင်နဲ့အားပေးနေပါဗျာ။အဲ့အထွန်းအောင်ချစ်ဆန်းစားပြန်ပေးဆန်းလိုက်ပါလုံးလေးတော့တက်ရအောင်နိုင်ပါပါဟုတ်ပါတယ်ကြိုးစားနေပါတယ်ဟိုအမကတော့စက်တမ10မနဲ့မတက်ဘူးဖြစ်နေကြာကြာနေပါကြီးပါစားပွဲကတော့ပါးရီဖြစ်ကုန်မယ်နော်တဲ့ဖြစ်တော့ဖြစ်တော့မယ်ပွဲကမပြီးသေးဘူးဘယ်သူကလဲပိုင်ပပိုင်ဖြစ်ကုန်မှာမသိဘူးဒီစတော့11ရောဖြစ်ပါပါကြီးเอเจซอซันจโนมาเปลี่ยนเลยโอ้ยโคช้าเลยป่าลงหมดดิมาก็တော့สะตะแมตดูขึ้นมาครับเนี่ยคือมาก็တော့สะตะแมตดูขึ้นมาครับဟုတ်တော့ကောင်းလာပါဘီလောက်ဝင်ကောင်းနေပါလား
好像吧，拿杯呀，没有。哎呀，啥杯吧，三马拉东里。我外卖都。没有，不要多余的。啥东西？ 11点吧，哥们。哎，大哥啦！哎，妈，你没毛病。一样多的，那胖子。小心那个里面，我小心那个。 哎呀，大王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 ，大
哎呀，真是搞上了，演演就是，讲话这些。给咱包包包。给。就给咱包了啊。你不用嘛，也一天。好嘛，那来，等你们的机会哈。来。
ောက်ချောင်းလို့ပြောတာလေစားပဲတပောက်ချမ်းချမ်းတောက်ရောအခုဆိုရင်တော့အိုင်မြင်ဘလောက်လဲအိုင်မြင်တော့၅ပြီရှိပါဘူးအာကမြင်အောင်တော့ပြောနေပါတယ်တယောက်ကြောင့်အားပေးစကားတွေအားပေးစကားတွေပြောနေပါတယ်ဟေးဒီစမ်းလာတာပြေပါလို့ဘောကနေပောက်ကြတယ်ဟုတ်တယ်ဒီဘက်ဂျူးဆင်းပါအောင်ပါအချုံနေနေလေငါချုံနေနေအဲ့နားမှာဒီကောင်ရိုက်ပိုင်းပြ၅ပဲကျွန်တော်တန်းစင်နဲ့ဘယ်နာကွင်းလဲကိုကိုဒါတော့ဘန်လင်ဒစ်စတောင်းတာယာကိုမျိုးကွင်းပါအဲ့ဒါပဲမာရီအဲ့လိုပြရမှာမင်းကြီးအဲ့လိုဆယ်လို့တက်တာတော့ဟောနေရာယူမယ်တို့ဗန်လေးအနှစ်ယောက်နဲ့တို့ကွာမလားဆယ်ကြီးနေဟေးဟေးဟေးဟိုဘတ်တာပါဟိုဘတ်တာပါဟိုမှာတို့မွန်ပပားရေပပားရေအပားရေဒီဟောပါဝါဝါသုံးချက်တော့ဒီလည်းကောင်းတယ်ဒီလည်းစားပဲဆမ်းရောက်ထိုးပါဟုတ်တယ်ဥပယ်လည်းဟိုအားနဲ့ဆိုတဲ့ဟိုကောင်းပါလားစပါးလေးကမ်းလာလေကောင်းပါလားကျင်းကုန်တို့ကတော့လှူချလိုက်ပြန်ပြီတဲ့ဟုတ်ပါတယ်လို့မင်းပိတ်တာမားနေလေလို့ကြောင်ဖောင်းသွားပါတယ်ခင်ဗျာပါတယ်ကိုကြီးအောက်ပိုက်နေသွားတယ်ဟုတ်ပါတယ်ကွာအရှင်းပါဘာလဲမင်းကဆက်သားမို့လားခတ်ထုတ်ယူတော့ဆက်သားမို့လားခတ်ထုတ်လိုက်တာရှင်းတော့ပါအဲ့တော့အခုဆိုရင်တော့တွဲဟုတ်ဖြစ်နေပါပြီ။ဒါမင်းတို့ရစ်ချင်းနေကြီးရစ်ချင်းနေ啊我背包呢就先我把一股门10မှတ်ဖြစ်နေပါပြီဗျာကိုကြောင်းပိုက်ပေးပါတယ်စားပဲပါပါဖြစ်လို့အင်းစင်စောတာလာနေနေဘောလေးတွေချုပ်ဝါတိုင်ပြီးလေဝိုက်ဘောမှာအချွန်ညှိုးနေချုပ်သေးပါလေတင်ထားအောင်မရစပတ်11တွဲလက်ဖြစ်ပါပါခင်ဗျာကိုကျောင်းတို့က12မှတ်အတန်မကြားဘူးလားတဲ့တော်ထားပေးပါတယ်အမတ်អော်ထားပေးပါတယ်လက်တူဖြစ်ပါပါကြီးအမတ်ကတော့Oh, man.
ခုစားတဲ့ခုကကောင်းတယ်ဟုတ်ပြီမပြတ်လိုင်းကိုပိတ်ထားညောက်ရဖြစ်လို့ရတယ်စိတ်အေးခပ်ပါစိတ်လုံးနေတယ်လို့ပဲကိုဟုတ်ပါတယ်လို့ကိုအာဘာသာရေးကြီးမညာနဲ့တော့မညာနဲ့တော့မညာနဲ့အဲ့ဟဲ့ပါအဲ့ဟဲ့ပါไม่เอาไม่ซ่าไปเปียงไล่တော့อะเปมูจิยาตาราบ่ဟုတ်ပါတယ်กูไม่ปี้ก็တော့อากาเนี่ยอ่อนเนี่ยนายอยู่ผิดดีบาครับเฮ้โอ้จ้องเชบันเยอะเลยจะแช่มาโอ้สิ่งไอ้เนาะมาปี้ฉิเผาะชินทุจิบาแหละมาปี้ฉิเผาะชินทุแล้วไม่จ๋าบาวูลูกချစ်ဆန်းကိုစားပဲပေးထိုးတယ်ဟုတ်ပါတယ်ချစ်ဆန်းစားပဲကိုပေးထိုးရမှာပါဟဲ့ချစ်ဆန်းရောင်းမင်းရင်လိုက်တော့ယောက်ျားရှိသွားတဲ့哎我把个钱包收起来你不要不要高高你们要不了好吧嘞沙威没有装不出来要不出来沙威快点去玩呀妈妈阿嘎咪好香喽妈妈阿嘎咪好香哎不要了。妈妈我想了妈妈我想了。你别出来了。给我们留了。这是我们。真的我想了。我没有我们想没的。给我们留了。没办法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 你家的路啊，给他妈摘梨呗！一来一。哎，哎，票钱，哎，票钱。哦哦，格林诺不知道呢，过一天没完了。没有叫包着过来，刚才那公鸡比较强，比较强，看到没有吧？看到没有？一起看吧，一起来看的也还可以。海马吗？不需要。那那边比哪个多呢？那东门那边哪个多？我要三百块。关要啊，比。还没兄弟来要。那奶娃鱼，我也昨天不弄奶娃鱼而已。清风。傻逼啊！到那里头。那好吧，从我一起来看来呗，看看一下呗。不要比较吧。我专门捏毛衣，都拎进来。
ပြီးရညင်းလို့နိုင်တာဘယ်မကြည့်နေမကောင်းကျော်လို့ကြည့်ကျော်လို့ကျော်ကောင်းလေးတွေကြည့်ဒီဘက်ရပေါင်းမင်းအော်ဘယ်လိုကျော်ကျော်လေးကြည့်တော့နော်တိုင်းဘောတော့မပြီးတော့ဘူးညင်းပြီးညောင်းရတယ်ညင်းပြီးတော့ညောင်းရတယ်တိုင်းဘောတော့မပြီးတော့ကိုဘကင်းတင်မိတာလားမသိဘူးအာကြီးနေကိုဘကင်းက၄ဘောင်လောက်ညင်းလိုက်ကိုကိုပေးလိုက်ပါဘာအမတ်ဘလောက်လဲရောက်ခါတဲ့အမတ်ကတော့ကိုဘကင်း point 11ရောက်ပါရေ၄ဘောင်လောက်ညင်းလိုက်အကိုပေးလိုက်ပါကိုသေးကိုပြော့ပေးပါလေဘာပြော့ပေးရမလဲဟာဒူးဒူးသူ့ကိုအမြဲအားပေးနေတယ်တဲ့ဟုတ်ပါတယ်ကိုပေးတဲ့အငင်းထူလာပါပဲတဲ့ဒါဖြစ်လားဒါတိုင်းမနိုင်လို့ကောင်းလေချင်းဝင်ချင်းပြားပြားလေကောင်းလေနေမင်းကိုကျိုးနေဆွဲခတ်ပါဦးကြီးတရေတက်တုံပြီးသူအဲ့နေလာမတရားမယ်လို့နေနေခုနိုင်မရမလားချစ်စံထိုးလေကွာချစ်စံပွားထိုးလေသွားမယ်ဟုတ်ပါဘူးကိုလေသွားမယ်မြဟုတ်ပါဘူးဟောမှာလာတန်းထောက်လို့ကြာတကယ်ကိုကောင်းလုံးပါတယ်တော့ဒါတော့เนาะ